ဆရာနာရှင်ကိုတော်လှန်ရမှာအသက်ပေးဖို့အထိရည်ရွယ်ထားတာကြောင့်တော်လှန်ရေးမှာကြာရနေရာကပါဝင်ဖို့မြို့သားညီညွတ်ရေးအစိုးရအနေနဲ့အချိန်မရွေးခေါ်ယူနိုင်တယ်လို့ CDM ဝန်ထမ်းတွေကပြောဆိုလိုက်ပါတယ်။ထက်အောင်သတင်းပေးပို့ထားပါတယ်ရှင်။ဆရာနာရှင်ကိုငြင်းငြင်းစွာဆန္ဒထုတ်ဖော်ခဲ့တဲ့ပြည်သူတွေဟာအနာသိန်းစစ်တပ်ရဲ့ဖမ်းဆီးနှိပ်စက်ပြစ်ခတ်တပ်ဖြတ်တာတွေကိုနေ့စဉ်နဲ့အမျှအရင်ဆိုင်နေရပါတယ်။ဒါကြောင့်ဆရာနာရှင်ကိုလက်မခံတဲ့ပြည်သူတွေဟာမြို့သားညီညွတ်ရေးအစိုးရအဖွဲ့ကာကွယ်ဝင်ကြီးဌာနရဲ့ဒီဒီခေါ်မဲနေကိုစောင့်ဆိုင်နေကြတာဖြစ်ပါတယ်။စီရီယံဝန်ထမ်းတွေကတော့ဆရာနာရှင်ကိုတော်လှန်ရမှာအသက်ပေးဖို့ထိရည်ရွယ်ထားတဲ့အတွက်ကြာရတာဝန်ကိုထမ်းဆောင်ဖို့ UNG အစိုးရအနေနဲ့အချိန်မီခေါ်နိုင်တယ်လို့ဆိုကြပါတယ်။ကျွန်တော်တို့ဒုအပ်တဲ့အချိန်မှာပေါ်ရင်ကျွန်တော်တို့ကခုနကအသက်ဖြေဆိုလည်းသိရမှာပဲဒါကကျွန်တော်အပူတရားတော့တာမဟုတ်ဘူးဒါကျွန်တော်တို့ဒီလောက်အထိသူတို့သုံးချမယ်ဒါကျွန်တော်တို့တိုက်ပွဲဝင်ဖို့တော့ပေါ့နော်အဲ့ဒီကျွန်တော်တို့အသုံးချတဲ့အပေါ်မှာစီရီတဲ့ကျွန်တော်တို့ကြိုးရမယ့်အလုပ်ကိုကျွန်တော်အဆောင်ကြီးလုပ်မှာလက်ရှိမှာတော့စီရီယံဝန်ထမ်းတွေကိုအနာသိန်းစစ်ကောင်စီကလုပ်ငန်းဝင်ပြန်ဝင်ကြဖို့နှီးမြှုပ်ဆောင်တုံးပြီးဆွဲခေါ်နေပါတယ်ဒါပေမဲ့လည်းစီရီယံဝန်ထမ်းအများစုကတော့ဆင်အနာရှင်လောက်အောင်မှာဘယ်တော့မှအလုပ်ပြန်ဝင်ဖို့အဆုံးဖြတ်ထားကြတာပါဒါကြောင့်ပြည်သူတွေအနေနဲ့လက်ရှိကာလမှာမျက်စိဖွင့်နားဆွင့်ပြီးရောက်ရှိလာမဲ့တော်လှန်ရေးနေ့အတွက်ပြည်သူတွေအလုံးပူးပေါင်းပါဝင်ပြီးဖို့ CDM ဝန်ထမ်းတွေကတိုက်တွန်းလိုက်ပါတယ်။စမနေကြဖို့ပေါ့နော်။ငါနဲ့မျက်စိဖွင့်နားဆွင့်ပြီးရောပေါ့နော်။ဒီတော်လှန်ရေးဖြစ်လာမဲ့ဒီအနေထားတစ်ခုရောက်လာတဲ့အခါကျလို့ရှင်အကုန်လုံးဝိုင်းဝန်းပြီးရောပါဝင်ကြဖို့တိုက်တွန်းခြင်းနဲ့ရှင်။ဆရာနာရှင်တော်လှန်ရေးမှာအာနာဖီဆိုင်လှုပ်ရှားမှုစီရီယံလုံဆောင်ထားတဲ့ဝန်ထမ်းတွေဟာတာဝန်ကနေယာယီရဆိုင်ခံထားရတယ်လို့တချို့ဝန်ထမ်းတွေဟာဝန်ထမ်းအဖြစ်ကနေအပြီးထုတ်ဖယ်ခြင်းခံထားရပါတယ်။ဒါကြောင့်တားဆင်မြေဆက်ခါးသီးတဲ့ဘဝတွေမကြုံရအောင်ဆရာနာရှင်ကိုအခုမျိုးဆက်မှာအမြင့်ပြုတ်တဲ့အထိတိုက်ခိုက်တော်လှန်သွားကြဖို့စီရီယံဝန်ထမ်းတွေကတိုက်တွန်းထားပါတယ်။ကျွန်တော်ထပ်အောင်ပါ